တလာခွဲတွင်နိုင်ငံတော်အရန်စံအတွက်ပြည်ပသို့စံတင်ဖို့မဲ့ကုမ္ပဏီ130တုံးခုထံမှစံတန်းချိန်3000လေးထောင်ကျော်ဝယ်ယူလက်ခံထားရှိပြီးဖြစ်ကြောင်းမြန်မာနိုင်ငံစံစပါးတင်ကြုံ စောနာစတီယန်နေ့ဒီတလာခွဲတွင်တူလောင်ယုံ900မှာစံတန်းချိန်3000လေးထောင်ကျော်ကိုပြပသို့စံတင်ဖို့မဲ့ကုမ္ပဏီ130တုံးခုထံမှတတ်မှတ်ထားတဲ့စံချိန်စံညွှန်းများတဲ့ညီဝယ်ယူလက်ခံထားရှိပြီးဖြစ်တယ်လို့မြန်မာနိုင်ငံစံစပါးတင်ကြုံကထုတ်ပြန်ထားပါတယ်။၂၀၂၀ပြည်နှစ်မေလအတွင်းပြပတင်ဖို့မဲ့စံနဲ့စကွဲတန်ချိန်သိန်းခွဲကိုပင်လယ်ရေကြောင်းမှကုမ္ပဏီ130နှစ်ခုနဲ့နယ်စပ်လမ်းကြောင်း
pandemic ကာလအတွင်းစံနေစကွယ်ပို့ကုန်လိုင်းစင်တွေလာစဉ်ပင်လေရေကြောင်းမှတန်ချိန်3000နဲ့နေဆက်လန်းကြောင်းမှတန်ချိန်9000စုစုပေါင်းတန်ချိန်3000ခွဲအထိခွင့်ပြုမှာဖြစ်ကြောင်းဧပြီလ24ရက်နေ့ကစီဝိုင်းနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။မေလအတွက်လိုင်းစင်ချောက်ထားရမှာ2020ပြည့်နှစ်မတ်လ16ရက်မှ20ရက်နေ့ထိစံနေစကွယ်တင်ပို့ခွင့်ပို့ကုန်လိုင်းစင်ခွင့်ပြုထုတ်ပေးထားမှုအပေါ်အမှန်တင်ဖို့မှုအထောက်အထားဖြစ်တဲ့အကောက်ခွန်ဦးစီးဌာနရဲ့ပို့ကုန်ကြေညာလွှာဤဒီနဲ့အကယ်၍ခွင့်ပြုလိုင်းစင်ပမာဏအားအပြည့်အဝတင်မှုနိုင်ခြင်းမရှိဘဲလိုင်းစင်လက်ကျန်ကျန်ရှိပါကအမှန်တင်ပြင်ဆင်အနှံနဲ့အထောက်အထားပါရှိရမှာဖြစ်ပါတယ်။ဒါအပြင်စံစကွဲတင်ဖို့ခွင့်ပို့ကုန်လိုင်းစင်ချောက်ထားတဲ့ပမာဏပေါ်နိုင်ငံတော်ရန်စံ10ရာခိုင်နှုန်းပေးသွင်းထားပြီးဖြစ်ကြောင်းအထောက်အထားများပါရှိရမှာဖြစ်ပါတယ်။2020ပြည်နှစ်စုံမှာစက်တင်ဘာလအတွင်းလိုင်စင်လျှောက်ထားရမှာရခင်လာများမှာခွင့်ပြုချက်ရရှိတဲ့လိုင်စင်များပေါ်ပြည်ပြအောင်တင်ပို့ပြီးဖြစ်ကြောင်းအကောက်ခွန်ဦးစီးဌာနရဲ့ပို့ကုန်ကြေညာလွှာဤဒီခွင့်ပြုလိုင်စင်ပမာဏအားအပြည့်အဝတင်ပို့နိုင်ခြင်းမရှိဘဲလိုင်စင်လက်ကျန်ကျန်ရှိပါကအမှန်တင်ပြင်ဆင်အနှံနဲ့အထောက်အထားစံနဲ့စကွဲတင်ပို့ခွင့်ပို့ကုန်လိုင်စင်လျှောက်ထားတဲ့ပမာဏပေါ်နိုင်ငံတော်အရန်စံ10ရာခိုင်နှုန်းကြိုတင်ပေးသွင်းထားပြီးဖြစ်ကြောင်းအထောက်အထားများပါရှိရမှာဖြစ်ပါတယ်။ COVID-19 pandemic ကာလအတွင်းပြည်ပသို့စံနှင့်စကွဲတင်ပို့မှုတွေလိုင်စင်ခွင့်ပြုတက်တန်းမှာတလားဖြစ်ပါတယ်။စံနှင့်စကွဲပို့ကုန်လိုင်စင်ကိုကုမ္ပဏီမှအထောက်အထားအချက်လက်ပြည့်စုံစွာတင်ပြလာပါကအစိုးရရုံးဖွင့်ရဲ့3ရက်တွင်ခွင့်ပြုထုတ်ပေးမှာဖြစ်ပါတယ်။2019-2020ဘဏ္ဍာနှစ်အောက်တိုဘာ1ရက်နေ့မှမေလ29ရက်နေ့ထိ6လနီးပါးမှာပြည်ပသို့စံနှင့်စကွဲစုစုပေါင်းတန်ချိန် 1.965 သန်းတင်ပို့မှုမှဝင်ငွေဒေါ်လာ988.98 သန်းရရှိထားကြောင်းရင်းနဲ့စံတန်ချိန် 1.2 သန်းတင်ပို့မှုဝင်ငွေဒေါ်လာ 369.58 သန်းရရှိထားကစကွဲတန်ချိန် 9 သိန်းနီးပါးတင်ပို့မှုမှဝင်ငွေဒေါ်လာ 181.14 သန်းရရှိထားတယ်လို့သိရပါတယ်။ပြည်ပသို့စံတင်ပို့မှုများနဲ့တရုတ်နိုင်ငံသို့စံတန်ချိန် 4 သိန်း 2,000 ကျော်တင်ပို့မှုမှဝင်ငွေဒေါ်လာ 132.898 သန်းရရှိထားပါတယ်။စုစုပေါင်းစံတင်ပို့မှုရဲ့33ရာခိုင်နှုန်းကျော်ရှိပြီးအများဆုံးတင်ပို့ထားတာဖြစ်ပါတယ်။ပြည်ပသို့စကွဲတင်ပို့မှုများနဲ့ဘယ်ဂျီယံနိုင်ငံသို့တန်ချိန် 3,900 ကျော်တင်ပို့မှုမှဝင်ငွေဒေါ်လာ 43.426 သန်းရရှိထားပါတယ်။စုစုပေါင်းစကွဲတင်ပို့မှုရဲ့23ရာခိုင်နှုန်းကျော်ရှိပြီးအများဆုံးတင်ပို့ထားတာဖြစ်ပါတယ်။